ရင်ကုန်ပြောရှင်တာရော့ပေးတဲ့အစီအစဉ်ကိုကြည့်ရှုအားပေးလျက်ရှိကြတဲ့ခုနသားသမီးမိတ်ဆွေများအားလုံးခရစ်နှစ်ရဲ့နှစ်သစ်မှာအားလုံးပဲအောင်မြင်ပျော်ရွှင်ပြုံးပန်းဆင်ပြီးတော့နှလုံးစိတ်ဝမ်းနေအေးချမ်းနိုင်ကြပါစေ။ကျွန်တော်ကတော့အဘဒေါက်တာမင်းသင်ကားရဲ့တပည့်ရင်းတူဖြစ်တဲ့ရဲမင်းအောင်မြန်တလင်းမှာကျွန်တော်တို့ဒီမှာအပတ်စဉ်ကျွန်တော်ပြောကြလျက်ရှိပါတယ်။ရေရာကဏ္ဍတပတ်စာခုနသားသမီးဟောစရံဟုတ်လားပြီးတော့အမေးပြေကဏ္ဍဒီမှာလဲမေးကြတယ်ရှယ်ပေးကြတယ်မျှဝေကြတယ်ညီကောင်မောင်နှမတွေအတွက်လဲနော်ကျွန်တော်ဒီနေရာနေပြီးတော့အရန်ကိုကျေးဇူးတင်ပါတယ်အထူးကိုကျေးဇူးတင်ပါတယ်အဲ့တော့ဒီအစီအစဉ်မှာပါဝင်ကြဖို့လဲကျွန်တော်တို့ဖိတ်ခေါ်ပါတယ်အဲ့တော့တိုင်းလန်နေရာနေကြာသာမင်းနေ့ဒီတပတ်တာအတွင်းမှာလူ10ဦးစာကျွန်တော်တို့ကန့်သတ်သတ်မှတ်ထားပါတယ်အဲ့တော့အဲ့မှာမှလူတအူးကိုမိကုန်တစ်ခုသို့မဟုတ်ရေရာတစ်မျိုးတောင်းလို့ရပါတယ်အဲ့တော့ကွန်မန့်မှာပေါ့နော်လူတိုရှင်ထိရောက်ပြတ်သားတဲ့ဗီဒီယိုဖိုင်အောက်မှာဝင်ပြီးတော့ကွန်မန့်လင်မြန်စွာနဲ့မြန်မြန်ဆန်ဆန်မှတ်ထားမယ်ဆိုရင်တော့ဖြည့်ကြားတဲ့အစီအစဉ်မှာပါမှာဖြစ်ပါတယ်အဲ့တော့သူကအပတ်စဉ်ရှိနေတဲ့ဒီတစ်ပတ်မှာကိုဟာမပိုင်ရင်လည်းနောက်တစ်ပတ်မှာကိုအတွက်ဖြည့်ပြီးတဲ့ဥစ္စာပါပါလိမ့်မယ်အဲ့တော့ဒီအားကိုကျွန်တော်တို့ပြန်လဲဖြည့်ကြားခြင်းအစီအစဉ်ကိုတော့တောက်ကြနေညနေ6နာရီမှာပြန်လဲဖြည့်ကြားထုတ်လွှင့်ပြသပါတယ်အဲ့တော့ဒီတစ်ပတ်မှာလဲကျွန်တော်တို့မိထားတဲ့ပုံကူတွေမှာပေါ့ပထမဦးဆုံးကတော့ခင်လေးဆိုတဲ့အကောင့်ပိုင်ရှင်ကရေရရာလူကျင်လာပါဆရာတဲ့နော်အဲ့တော့ဗာမိထားခင်လေးကဂျာတာပရိသမီဂျာတာပရိသမီပါတဲ့နော်ဂျာတာပရိသမီပါတဲ့နော်အဝေးရောက်ချစ်သူအမြန်ပြန်လာစီခြင်းလို့ပါတဲ့အဲ့တော့သူကဘာကြီးလားဆိုတော့2683နဲ့သူကခြေခဏလာတိခဏလာတော့မသိဘူးအဲ့ဒါတော့ကျွန်တော်နားမလည်ဘူးအဲ့တော့နော်နှလုံးဒီခဏလာခြေခဏလာတာအဲ့တော့ကြာတာပရိသမီးပါတဲ့အဝေးရောက်ချစ်သူကိုအမြန်ပြန်လာစီခြင်းလို့ပါတဲ့နော်အဲ့တော့ကျွန်တော်တို့ရေရရာပြီးမှဖြစ်ပါတယ်နော်ခင်လေးဆိုတဲ့အကောင့်ပိုင်ရှင်တို့ကဲအဲ့တော့နှစ်သစ်မှာအကုန်လုံးပဲကျမချမ်းသာပျော်ရွှင်နိုင်ကြပါစေ။ဝေယောချစ်သူကိုပြန်ခေါ်မယ်တဲ့ဖျောင်းတိုင်ပေါ့ဖျောင်းတိုင်အတိုင်ကြီးတစ်တိုင်ပေါ့နော်အဖြူရောင်အတိုင်ဆိုရပါတယ်ဒီလိုအတိုင်ကြီးမှာကမလေးရဲ့နာမည်ကိုရေးလိုက်ပါအဲ့နဲ့ထွင်းပြီးရေးလိုက်ပါနော်ရေးပြီးတော့ဖျောင်းတိုင်ကိုခေါင်းကိုဖြတ်လိုက်ပါဖင်ရနေမိစားထုတ်ပါထုတ်ပြီးတော့နှိမ့်စင်မီထောမှာတဲ့အဲ့တော့ည12နာရီသုံးဖို့နေ့ကင်း12နာရီမှာထုံးရင်ပူပြီးတော့ကောင်းတယ်သုံးဖို့အဲ့ဒီချိန်တိုင်းကွာအလုံးမအားလို့မထုံးနိုင်ရင်တော့မနက်စောစောလေးထုံးပါเนาะအဲ့ဒီလိုမျိုး12ရက်တိတိထုံးပါတဲ့တေချာကြကြနာနာเนาะဆူတောင်းပါတဲ့အဋ္ဌာမှာเนาะဒီပြောင်းနိုင်ကိုဖျားမီပူဇော်ရတဲ့အတွက်ကြောင့်ဝေးကွာနေချစ်သူနဲ့အမြန်ဆုံးပြန်ပြီးတော့ပေါင်းရပါစေဆိုပြီးတော့ဆူတောင်းမယ်နောက်ပြီးကောင်းချင်းမောင်းလှူမယ်ဝိဇ္ဇာတွေကိုကောင်းချင်းမောင်းလှူပါအဲ့တော့ကိုယုံကြည်ရာဝိဇ္ဇာဖြစ်တဲ့အဘဘူးမင်းကအဘဘူးအောင်စတဲ့ဝိဇ္ဇာတွေကိုမောင်းငါဘူဒီကျော်ကောင်းကြီးမောင်းเนาะအဲ့ဒါလှူပါအဲ့တော့နှစ်ကြိမ်သုံးကြိမ်လောက်လှူရင်ရပါတယ်ဝိဇာကြီးများဟာလာဖုံးပေးသုံးဆောင်ပါเนาะဤကုသို့ကြောင့်လဲချစ်သူနဲ့အမြန်ပြန်အဆင်ပြေပေါင်းရပါစီလို့ဆုတောင်းပါအဲ့တော့နောက်အကောင့်ပိုင်ရှင်တယောက်ကတော့ပူတူးတဲ့အင်္ဂါသမီးတဲ့เนาะအင်္ဂါသမီးတဲ့20ရက်2လ1990တဲ့ဗုဒ္ဓဘုရားတဲ့20ရက်10လ1983တဲ့ပြန်ပေါင်းရမလားတည်ကျင်လို့ပါတဲ့ဘယ်တော့လောက်ပြန်ပေါင်းရမလဲတဲ့အဲ့တော့ပူဒူးဆိုတဲ့အကောင့်မှာရှင်မိသားတော်ကိုကျွန်တော်ပြန်လဲဖြေချပေးသွားမှာဖြစ်ပါတယ်ပြန်ပေါင်းရပါလိမ့်မယ်တဲ့မပူပါနဲ့တဲ့နော်မပူပါနဲ့တဲ့အဲ့တော့ဒီနေရာမှာတခုတော့ကျွန်တော်ဒီပူတူးဆိုတဲ့အကောင့်ပိုင်ရှင်ကိုထည့်ပြီးပြောချင်တာကနော်အတိုက်အခိုက်အပြိုင်ဆိုင်လိုဟာမျိုးဖြစ်တတ်တယ်နော်အဲ့ဒါလေးသတိထားသုံးမောင်ဖြစ်နေလိမ့်မယ်အတိုက်အခိုက်လိုဟာမျိုးအပြိုင်ဆိုင်လိုဟာမျိုးဖြစ်နေလိမ့်မယ်သုံးမောင်ဖြစ်တတ်တယ်နော်အဲ့ဒါသတိထားပါတဲ့ပြန်ပေါင်းအောင်လားမပေါင်းအောင်လားကိစ္စတော့ပြန်ပေါင်းရမယ်3လအတွင်းသုံးမောင်3နှစ်အတွင်းမှာချစ်သူနဲ့နော်ပြန်ပေါင်းရပါလိမ့်မယ်တော့ကိုပေါင်းကျင်တဲ့သူနဲ့ပြန်ပေါင်းရပါလိမ့်မယ်အဲ့တော့နုနုလိုင်ဆိုတဲ့အကောင့်ပိုင်ရှင်ပေါ့နုနုလိုင်ဆိုတဲ့အကောင့်ပိုင်ရှင်ကဘာမိသားလဲဆိုငွေကြေးအခက်ကဲပြည်လေစီခြင်းပါတယ်တဲ့เนาะငွေကြေးအခက်ကဲပြည်လေစီခြင်းတယ်တဲ့
အဲ့ဒါကတော့ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ရှိမှလည်းကျွန်တော်ပြောဦးတယ်ဘာလုပ်ရမလဲဆိုလို့ရှိရင်ညောင်ပင်ပေါ့နော်တစ်ပင်ညောင်ပင်မှာရှိတဲ့ညောင်အမြစ်တွေကိုနွားနို့နဲ့ဖြည်းဖြည်းချင်းလောင်းပြီးဆူတောင်းပါနို့ကိုကြိုစရာမလိုနွားနို့အစိမ့်တိုင်းပဲကြိုချက်ထားတာမဟုတ်ပါဘူးနော်သူ့ပင်ကိုနွားနို့အစိမ့်တိုင်းပဲလောင်းမယ်နောက်တစ်ခုဘာလုပ်ရမလဲဆိုလို့ရှိရင်တုတ်ထားတဲ့ကနန်းတွေဈေးထဲမှာရောင်းတယ်ကနန်းတွေကိုကျိုးတင်နဲ့တုတ်ထားတယ်အဲတုတ်ထားတဲ့ကနန်းတွေကိုရေဇက်ပေါ့နော်နော်ရေနဲ့နီးတဲ့မြစ်ဇက်တို့ကန်းဇက်တို့ကန်ဇက်တို့အဲ့မှာသွားပြီးတော့လှုပ်ပါနော်သူတို့လည်းလွတ်မြောက်တယ်လို့အတုတ်အနောင်အခက်ခဲရလွတ်မြောက်တယ်လို့ငါ့ရဲ့ငွေကြေးအခက်ခဲတွေကနေလည်းလွတ်မြောက်ပါစေဆိုပြီးတော့ဆုတောင်းပါနော်အဲ့လိုလှုပ်ချင်းဖြင့်ငွေကြေးအခက်ခဲတွေကနေပြေလည်ပါလိမ့်မယ်အဆင်ပြေပါလိမ့်မယ်လို့ဒီကအကောင့်ပိုင်းရှင်နုနုလိုင်ကိုပြောပြရစီလမ်းညွှန်ပြရစီနောက်အကောင့်ပိုင်းရှင်ကကြတော့ဖြူသေးတဲ့ဆရာကြီးတဲ့ကျွန်တော်ကပြီဟိုဘက်ကတဲ့ဝတ္ထီကံကပါဆရာတဲ့အဲဆရာပြိသက်ပါတဲ့အမြဲလိုက်လုံဖြစ်ပါတယ်တဲ့နော်တောက်ကြသမီးတဲ့နော်တောက်ကြသမီးတဲ့နော်28ရက်10လ1983ပေါ့နော်စီးပွားရေးလူမှုရေးကျမ်းမာရေးအခြေရေးဆရာမြင်တာအကုန်ဟောပြီးပါတဲ့เนาะအဲ့တော့ကျွန်တော်ရဲ့ချစ်တော်ပရိသတ်တွေအားလုံးနှစ်သစ်မှာအောင်မြင်ပျော်ရွှင်ပြုံးပန်းဆင်ပြီးတော့ကျမ်းမာချမ်းသာနိုင်ကြပါစေအဲ့တော့တဲ့ခရီးနေနှစ်သစ်မှာတဲ့เนาะအကောင့်မှရှင်ဖြူသေးအတွက်ကတော့เนาะအခြေရင်းနဲ့ပတ်သက်တဲ့ကိစ္စတွေအဆင်ပြေလိမ့်မယ်တဲ့စမ်းပွင့်လိမ့်မယ်တဲ့เนาะချစ်သူခင်သူတွေပေါများလာမယ်ချစ်သူသစ်ရတာမျိုးတွေဖြစ်လိမ့်မယ်မပြေလည်တဲ့အခြေရင်းကိစ္စတွေပြန်ပြီးတော့ပြေလည်လာလိမ့်မယ်တဲ့အစာမစီးမတာမျိုးတွေဖြစ်တတ်တယ်အဆက်အသွယ်ကောင်းအကူအညီကောင်းတွေအခွင့်အလမ်းကောင်းတွေပွင့်လာလိမ့်မယ်တဲ့မျက်နှာပွင့်စမ်းပွင့်ဖြစ်လာလိမ့်မယ်တဲ့ကြက်တဲနေတဲ့ငွေကြီးကိစ္စမျိုးတွေရှိရင်လည်းငွေကြီးကိစ္စတွေပြေလည်လာမယ်တဲ့ခက်ခဲနေတယ်မလွတ်မလပ်ဖြစ်နေတယ်ဟလာအဖိအနှိတ်အချုပ်အခြေအဟန္တာအပိတ်စုတွေအကြက်တဲတွေဓာရီကနေလွတ်မြောက်ပြီတဲ့ဒီခရစ်နှစ်ရဲ့နှစ်တင်မှာတဲ့နော်အဲ့တော့ကုညီမစားမဲ့သူပေါ်တတ်တယ်တဲ့နော်အဲသတိထားရမှာဒီဖြစ်ပြီးသွားရင်ပဲဖြစ်ဖြစ်မဖြစ်ရသေးရင်ပဲဖြစ်ဖြစ်သတိထားတင်များလိန်တာတို့လှဲ့တာတို့ကို့မာယာသုံးပရိယသုံးတာတို့ဖြစ်တတ်တယ်ခန္ဓာကိုယ်နဲ့ပတ်သက်အကြောပိုင်းယောဂါတွေဖြစ်တတ်တယ်တဲ့နော်အဲ့တော့အဲ့တော့ခရစ်နှစ်ရဲ့နှစ်သစ်မှာဖြူသည်ဆိုတဲ့အကောင့်ပိုင်ရင်ခင်ဗျာကန်တရားကိုဘက်ကူနော်အနှစ်ချုပ်လိုက်ရင်ကန်တရားကိုဘက်ကူတဖန်ပြန်ပြီးတော့အလှဲ့ကျလာပြီကန်တရားရဲ့မျက်နှာသာပေးမှုအခွင့်အရေးပေးမှုအခွင့်အလမ်းပေးမှုတွေနဲ့ကန်ကောင်းတဲ့နှစ်သစ်ကိုဖြတ်သန်းရမှာဖြစ်ပါတယ်တဲ့ဒါတော့အကောင့်ပိုင်ရှင်ဖြူသည်အတွက်ကျွန်တော်တို့မြင်တာတွေ့တာတွေကိုဟောကြားနမိတ်ဖတ်လမ်းညွှန်ခဲ့တာဖြစ်ပါတယ်နောက်ပိုင်ရှင်ကတော့ဆုဆန်ခြင်းတဲ့အင်္ဂါသာတောက်ကြသမီးအိမ်အောင်ရေးတည်ကျင်ပါလေဆရာတဲ့အင်္ဂါသာ29နဲ့တလတဲ့89နဲ့တောက်ကြတဲ့သမီးကကြတော့20နဲ့10လတဲ့1969ပါဆရာတဲ့နော်အိမ်အောင်ရေးတည်ကျင်ပါလေတဲ့အဲ့တော့အိမ်တော်ရေးမှာတဲ့ဂျားဝင်ပါတဲ့သူတွေပေါ့ဂျားဝင်ပါတဲ့ကိစ္စဂျားဝင်ပြီးတော့နှောက်ရက်မဲ့အကြောင်းအရာအကြောင်းချင်းရာကိစ္စသို့မဟုတ်လူပုဂ္ဂိုလ်သို့မဟုတ်အကြောင်းချင်းရာကိစ္စတွေဝင်လာပြီးတော့အိမ်တော်ရေးနဲ့ပတ်သက်မပြေလည်တာတွေကြက်တဲတာတွေကိုယ့်အိမ်တော်ရေးသူများကတခြားသောသူတယောက်ယောက်ကမိဘအဖြစ်ဖြစ်ဆွေမျိုးဖြစ်ဖြစ်တခြားသောသူတယောက်ကချုပ်ချယ်တာနော်တားမြစ်တာဟန့်တားတာမျိုးတွေဖြစ်တတ်ကြုံတတ်ပါတယ်တဲ့နော်ဖြစ်တတ်ကြုံတတ်ပါတယ်တဲ့အိမ်တော်ရေးနဲ့ပတ်သက်အဲ့လိုမျိုးအဲ့တော့အိမ်တော်ရင်းနဲ့ပတ်သက်မှာအဲ့လိုအချုပ်အကျက်အကျဉ်းအကျက်အပိတ်အဆုအနှောက်အယှက်ဒီလိုဟာမျိုးတွေကြုံတွေ့ရတတ်တယ်ပေါ့နော်အဲ့လိုမျိုးတွေနဲ့မလွတ်မလပ်ပေါ့ဖြစ်တတ်တယ်ပေါ့နော်အဲ့တော့အိမ်တော်ရင်းနဲ့ပတ်သက်တော့နည်းနည်းလေးကန့်ညံ့တဲ့အနေအထားမှာရှိနေပါတယ်အဲ့တော့အဲ့ဒါတွေကိုလွတ်မြောက်ခြင်းတော့
Bà lâu tiên là gì? Ngã lụp bà, ngã lụp bà. Nó đa số nó cao mà lại bị. Ai nói nó bắt đầu bị đó, ai nói thì bị cao là lại bị, nó. Ở đó nó cao mà xin được tiêu cao đó, thọ nguyên gì đấy? Thọ nguyên gì à? Bà mới ra lấy rồi. À khác mà khác thì à lâu, phía trên này bà mà là xe à, giờ giờ đi lưu trên này. Ở đó thọ nguyên gì mới ra đấy? Thưa bà, khác cái gì? Aluane biro pihin naibam la, mana? Jadi ada biwa, dulu lanyon hara, mana? Mira hara piba. Kalau kau masih doa wini dua, cina lu lanyon hoja biya ma piba. Kau masih doa wini kemia? Kini yang hidup kalama kakeri abisuri, kane biro. จอลัวบีโร่ลุ่มยาวนายมาเลยไม่เลยไอ้ตัวมันปูบานเลยรอเลยเนาะไอ้ตัวอะไรมาบลูรีเว็บพี่แกพี่แกบลาวเวชจะได้ข้าแกแกเอาคืนนี้อันนั้นก็มาที่ข้าแกจะได้เรียนนี่ลุ่มยาวไปเลยไม่เลยยินเสียงจอลัวนายมาเลยไม่เลยไอ้ตัวเยเรียตะคู่เราจะโน้ตเบี้ยวมาบ่ไอ้เบี้ยวมาข้าก็คืนนี้นี่เด็ดมากูชิดได้ดูดีบ่เนาะกูชิดได้ดูแต่ว่าสิ่งที่เราดูเขียนได้ดูดีช็อกโกแลตดูปังดีดูลาซาบีบาร์เลยเปรี้ยวสุดดาวมาเลยไอ้ตัวไอ้
ထင်ပါတယ်အဲ့တော့နောက်ကောင်းပိုင်းရှင်တခုကကျတော့ဇလတ်ရန်နဲ့နော်အခြေရေးတော်တဲ့အစဉ်ပြေခြင်းပါတယ်ဆရာတဲ့ရေရာလေးပြပါတဲ့အခြေရေးနဲ့ပတ်သက်လို့အဲ့တော့အခြေရေရေလေးကတော့လွယ်လွယ်လေးပါပဲတော့ချောင်းပေါ်မှာတဲ့တော့ဖွင့်လျက်သားထားပြီးတော့တော့ချောင်းပေါ်မှာတဲ့ကိုချစ်တဲ့သူရဲ့နာမည်ကိုရေးပြီးတော့ဖျောင်းနိုင်ပြီးထွန်းပါတဲ့ဖုန်ကြီးချောင်းမှာမွင်းကားနဲ့ဘူးတိကျော်သွားလှူပါတဲ့ဒါဆိုရင်အခြေရေတွေအဆင်ပြေသွားပါလိမ့်မယ်တဲ့နော်အဲ့တော့ဒီတိုင်းလေးလှုပ်လိုက်ပါနော်အခြေရေတွေအဆင်ပြေပါလိမ့်မယ်ကဲကျွန်တော်နောက်ကောင်းမရှင်ကကြတော့အေးမိုးတဲ့2023မှာလက်ရှိလုတ်ကင်နေသောစီဝါရေးကိုတိုးချဲ့ရင်အကျိုးအမြတ်ရနိုင်ပါသလားရှင်တဲ့နေရာပြောင်းလဲနေရာပြောင်းလဲလုတ်ကင်ရင်ရောအဆင်ပြေနိုင်မလားတဲ့သိကြပါတယ်ဆရာရှင်တဲ့ဒေါ်အေးမိုးကမေးထားပါတယ်ကျွန်တော်တို့ဖြေကြားပေးရမှာဖြစ်ပါတယ်ကဲအကောင်းပါရှင်ဒေါ်အေးမူအတွက်ပါအဲ့တော့စီးပွားရေးနဲ့ပတ်သက်ရင်လည်း2023မှာပေါ့နော်ဒေါ်အေးမူအကောင်းပါရှင်ခင်ဗျာစီးပွားရေးတွေလုပ်ငန်းတိုးချဲ့တာတို့လုပ်ငန်းနေရာပြောင်းတာတို့စတဲ့ပေါ့အဲ့လိုဟာမျိုးတွေမလုပ်သင့်သေးဘူးခိတ္တသီးခံပါလို့တဲတော့ကလမ်းညွှန်နေပါတယ်အဲ့တော့လုံမကင်မှာအချိန်ကုန်လူပန်းမဖြစ်ရလေအောင်เนาะလက်ရှိအနေအထားလေးကိုပဲကြိုးစားပါအလုတ်တိုးချဲ့တာတို့နေရာပြောင်းတာတို့မလုပ်သင့်သေးပါဘူးတဲ့เนาะအဲ့တော့နောက်ဆုံးကောင်းမင်းတယောက်ကတော့တီတာတဲ့ကျမကတဲ့တောက်ကြသမီးပါတောက်ကြသမီး36နှစ်ပါတဲ့အမျိုးသားကတနင်္ဂနွေသား42နှစ်ပါတဲ့အဲကျမတို့ကွဲနေတာ2လကျော်လောက်ရှိပါပြီတဲ့ကျမတို့နှစ်ယောက်ပြန်ပေါင်းရမလားသိကျင်လို့ဘယ်တော့ပေါင်းရမလဲဆရာတဲ့ကဲဟုတ်ပြီကျွန်တော်အဲ့ဒါလေးကိုအကောင့်မှန်ရှင်းနော်မတ်တီတာအတွက်လမ်းညွှန်ဟောကြားပြီးသွားမှာဖြစ်ပါတယ်မဘူပါနဲ့တဲ့ပြန်ပေါင်းရမှာပါတဲ့နော်6လအတွင်းနော်6လအတွင်းပြန်ပေါင်းရပါလိမ့်မယ်ပြန်ပေါင်းငင်းရှိပါတယ်တဲ့အဲအဲ့အတွက်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်တဲ့နော်ပြန်ဦးပေါင်းရမှာ6လအတွင်းပြန်ပေါင်းရမှာဘာလုပ်ရမလဲဆိုရင်ဟုတ်လား
သူကကိုချစ်တဲ့ခင်တဲ့သူတွေကိုချောကလက်တို့ပန်းသီးတို့เนาะနှင်းစီပန်းတို့ဒါမျိုးအလှလှုပ်ပါဒါနာပြုပါကျွေးပါတဲ့ကိုချစ်တဲ့ခင်တဲ့တန်းစင်ရှိတဲ့သူတွေเนาะခဏခဏမကြမကြလှုပ်ပါတဲ့เนาะနှစ်သက်မှာခရင်နှစ်သက်မှာလှုပ်တဲ့တော့ကုသိုလ်လည်းရပါတယ်နောက်တစ်ခုကဘာလဲဆိုရင်ပန်းရောင်ပေါ့เนาะပန်းရောင်ရှိတဲ့အဝတ်စားကိုဝတ်ပါတဲ့เนาะဝတ်စားနဲ့ပတ်သက်ရင်ပန်းရောင်အဝတ်စားကိုဝတ်ပါသို့မဟုတ်ပန်းရောင်ပါတဲ့အသုံးဆောင်ပစ္စည်းတစ်ခုခုအမြဲတမ်းစောင့်ပါကင်ပါတဲ့เนาะအဲ့တော့ဒါကတော့ကျွန်တော်တို့မတိတာဆိုတဲ့အကောင့်မှရှင်ပေါ့เนาะတိတာဆိုအကောင့်မှရှင်လမ်းညွှန်ဟောကြားပေးခဲ့တာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အခုဆိုလို့ရှိရင်မကြခင်မှာပေါ့နော်ခရစ်နှစ်ရဲ့နှစ်သစ်ကိုကျွန်တော်တို့ရောက်တော့မှာဖြစ်ပါတယ်အဲ့တော့ဒီရင်ကုန်ပြောရှင်မှာ like follower လုတ်ပေးကြတဲ့ခொနေသားသမီးမိတ်ဆွေဆွေမျိုးများဟုတ်လားမြန်မာပြည်သူမြန်မာပြည်သားကဘာသူကဘာသားများခொနေသားသမီးများဟုတ်လားနှစ်သစ်မှာကောင်းတာတွေကိုကျွန်တော်တို့လှုပ်ဆောင်နိုင်ကြပါစီကောင်းတဲ့အကြံစီတွေလည်းအောင်မြင်ကြပါစီကိုဖြစ်ကျင်တဲ့ဆန္ဒတွေပြည့်မြောက်နိုင်ကြပါစီအဲ့လားလင်းမြန်စွာနဲ့ပဲဘဝမှာကြီးပွားချမ်းသာတိုးတက်ခြင်းတွေရရှိကြပါစေ။အားလုံးပဲအောင်မြင်ပျော်ရွှင်ပြုံးပန်းစင်နိုင်ပြီးတော့နှလုံးစိတ်ဝမ်းတွေအေးချမ်းနိုင်ကြပါစေလို့ဒီနေ့ကနေကျွန်တော်တို့ဆုတောင်းမြတ်တာပို့သလိုက်ရပါတယ်ဗျာ။